အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ခொနေရသာသမီအားလုံးမင်္ဂလာပါဆရာကတော့ဘေးရင်ရတရားဆရာအထူးမြတ်အောင်ဖြစ်ပါတယ်ဆရာဒီနေ့ပြောပြသွားမယ့်ရရားလေးကတော့ပေါ့နော်ဆရာတို့17လပိုင်းမှာစီဝါတက်ချင်တဲ့သူတွေအတွက်စီဝါရေးအမြန်ဆုံးတိုးတက်စေမယ့်ရတရားလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်စီဝါရေးတွေခက်ခဲနေတဲ့လူတွေစီဝါရေးမပြေလည်တဲ့လူတွေပေါ့နော်အဲ့လိုလူတွေအတွက်စီဝါရေးတွေအလောက်ကိုင်းနေအမြန်ဆုံးအဆင်ပြေပြီးတော့အမြန်ဆုံး17လပိုင်းမှာစီဝါရေးတွေအမြန်ဆုံးတိုးတက်အောင်မြင်စေမဲ့ငွေဝင်စေမဲ့အစွမ်းထက်ရည်ရည်လေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဆရာရည်ရည်လေးတွေကကုသိုလ်ပြုရည်ရည်လေးတွေဖြစ်တဲ့အတွက်ကုသိုလ်လည်းရသေးတယ်ဆရာတို့နော်ကုသိုလ်ရေးလောက်ပါများတော့ခါကြတော့ကိုယ်နတ်ကောင်းတဲ့မြတ်တွေကလည်းစောင်းလျှောက်စေတယ်မိကောင်းဆွေကောင်းတွေလည်းရရှိစေတယ်အကြံဉာဏ်တစ်တွေလည်းပေါ်ပေါက်စေပါတယ်အဲ့ဒါကြောင့်လို့ဆရာတို့ကုသိုလ်ရေးလုပ်တယ်ဆိုတာဒီဘဝမှာနေမဟုတ်ပါဘူးတောင်ဘဝအထိကုသိုလ်ကပါသွားမှာဖြစ်ပါတယ်เนาะဆရာရည်ရည်လေးတွေကကုသိုလ်ပြုရည်ရည်လေးတွေဖြစ်တဲ့အတွက်ပို့ပြီးတော့အစွမ်းထက်ပါတယ်ဒါပေမဲ့ဆရာပြောသလိုပဲနေ့စဉ်နေ့တိုင်းတရားလေးလိုက်လုပ်ဖို့လိုအပ်ပါတယ်ဆရာနေ့စဉ်ပုံမှန်လေးရည်ရည်လေးတွေတင်ပေးပါတယ်တရက်တစ်ခါရေဒီယာလေးတွေတင်ပေးတဲ့တင်ပေးတဲ့ရေဒီယာလေးတွေကိုနေ့စဉ်ပုံမှန်လေးတရားလေးသာလိုက်လို့ပါဆရာတို့စီးပွားရေးတွေအလောက်ကောင်ကြီးငွေရေးကြီးတွေအဆင်ပြေစေရမယ်လို့ဆရာအာမခံပါတယ်နော်ဆရာအခုပြောပြသွားမယ့်ရေဒီယာလေးကိုမပြောပြခင်ပါဒီဆရာရဲ့ page နာမည်ကဘေးရင်ထူးမြအောင်ဖြစ်ပါတယ်ဆရာရဲ့ page လေးကို like မလုပ်ရသေးရင် like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာနေ့စဉ်တင်ပေးတဲ့ရေဒီယာတွေကိုတွေ့ရမှာဖြစ်ပါတယ်နော်ဆရာတို့အခုပြောပြသွားမယ့်ရေဒီယာကတော့17လပိုင်းတလားလုံးငွေဝင်ပြီးတော့စီးပွားတက်စေမဲ့ရည်ရည်လေးဖြစ်ပါတယ်အခုပြောပြသွားမယ့်ရည်ရည်လေးကတော့เนาะငွေဝင်ခြင်းတဲ့သူလေးစီးပွားရေးအလောက်ကိုင်းနေငွေရေးကြီးတွေအစဉ်ပြေခြင်းတဲ့သူလေးထီချဲပေါက်ခြင်းတဲ့သူလေးအယောင်းဝယ်ကောင်းခြင်းတဲ့သူလေးငွေများများဝင်ခြင်းတဲ့သူလေးငွေကြေးခက်ခဲနေလို့ငွေကြေးအစဉ်ပြေခြင်းတဲ့သူလေးအကျွေးကြည့်ခြင်းတဲ့သူလေးအကျွေးပြန်ရခြင်းတဲ့သူလေးเนาะအလောက်အမြန်ရခြင်းတဲ့သူတွေအတွက်ဆရာတို့ပေါ့เนาะအလောက်ကိုင်းကောင်းကောင်းရခြင်းတဲ့သူတွေအတွက်ရည်ရည်ဖြစ်ပါတယ်နော်အခုပြောပြသွားမယ့်ရည်ရည်လေးကိုဆရာတို့9/17/2022မှာပြုလုပ်ရမှာဖြစ်ပါတယ်။9ရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်။9ရက်နေ့မနက်9နာရီကနေမနက်17နာရီခွဲတွင်ကိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့ပေါ့နော်ကော်ဖီတစ်ခွက်ကဲရမှာဖြစ်ပါတယ်။ပြီးရင်ဆရာတို့ကြက်ဥမယွေးပေါ့နော်တယုံမယွေးလို့လည်းခေါ်ရဲကြက်ဥမယွေးလို့လည်းခေါ်ရဲမယွေးတစ်ခုကိုဆရာတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပေးပါတော့ကြောက်ဥမယွေးတယုံမယွေးမရှိတဲ့လူတွေကတော့မြန်မာမယွေးကတ်လို့ရပါတယ်။ဆရာတို့မြန်မာမယွေးကတ်လို့လည်းရတယ်။ကြောက်ဥမယွေးကိုအဓိကထားကတ်ပါ။ကြောက်ဥမယွေးလုံးဝမရှိမှမြန်မာမယွေးကိုကတ်ပါ။ဆရာတို့မယွေးဖြစ်ဖို့ကတော့အဓိကပါပဲ။နောက်ပြီးစီမီးအဖြူရောင်နှစ်တိုင်ပေါ့နော်။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်ပေးပါ။ပူဇော်ပေးပြီဆိုတာနဲ့ဆရာတို့ဒီရည်ရည်လေးပြုလုပ်လို့ပြီးပါပြီ။ဆရာတို့မနေ့ပြန်ဟာဆရာတို့အနောက်ဖက်ပေါ့နော်။ငါးရက်နေ့ဟာအနောက်ဖက်ကနေငွေအင်အားကောင်းတဲ့ငွေဝင်အင်အားကောင်းတဲ့အရက်ဖြစ်ပါလေ။အဲ့တော့ဆရာတို့အနောက်ဖက်ရက်ကိုမျက်နှာမူပြီးတော့တံပုတ်တွေကလာကိုရှစ်ခေါက်ရွတ်ပါမယ်ဆရာတို့အနောက်ဖက်ကိုမျက်နှာမူလိုက်ပါမူပြီးရတယ်ဆရာတို့တံပုတ်တွေကလာကိုရှစ်ခေါက်ရွတ်လိုက်ပါရွတ်ပြီပြီဆိုတာနဲ့ဆရာတို့ဒီရည်ရည်လေးပြုလုပ်လို့ပြီးပါပြီဒီရည်ရည်ပြုလုပ်ပြီပြီဆိုတာနဲ့ဆရာတို့စူတောင်းရမှာပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို9ရက်နေ့မှာကော်ဖီတစ်ခွက်မယွေးတစ်ခုကတ်လူပူဇော်ပါတယ်ကတ်လူရတော့စေတနာတရားမေတ္တာများကြောင့်တပည့်တော်ဒီနော်17လပိုင်းတလားလုံးစီဝါတက်ပါလေစီဝါရေးတွေလောက်ကင်ငွေရေးကြီးတွေအစဉ်ပြေပြရလေငွေဝင်ပြရလေဒီထက်မကလူနိုင်တန်းနိုင်ပြရလေသာသနာပြုနိုင်ပြရလေဆိုပြီးတော့ဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတာနဲ့ဆရာတို့ဒီရည်ရည်လေးပြုလုပ်လို့ပြီးပါပြီဆရာအရေးကြီးရမှချင်တာဒီရည်ရည်ပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေကိုလည်းမျှဝေပေးပါဆရာတို့ကုသိုလ်ရင်းမျှဝေပေးတယ်ဆိုတာကုသိုလ်လည်းများများရစီပါတယ်ငွေလည်းများများဝင်စီပါတယ်အဲ့ဒါကြောင့်မို့ဒီရည်ရည်ပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီရည်ရည်ကိုအဲပြုလုပ်ဆောင်ရွက်ပေးပါเนาะအဲနောက်တစ်ခုကတော့ဆရာတို့နောက်တစ်ခုအရေးကြီးတာတော့ဗောနော်17လပိုင်းတလလုံးဗောနော်17လပိုင်းတလလုံးငွေဝင်ကျင်းနေတဲ့သူတွေထီချဲပေါက်ရှင်နေတဲ့သူတွေအယောင်းဝယ်ကောင်းနေတဲ့သူတွေဆရာစီမှာရည်ရည်လာအဲ့လိုရပါပြီဆရာစီမှာရည်ရည်အပ်တဲ့လူတွေအကုန်လုံးကိုငွေဝင်စေရအစဉ်ပြေစေရအာမခံပါတယ်အာမခံပြီးတော့ရည်ရည်ပြုလုပ်ပေးမှာဖြစ်ပါတယ်ဆရာစီမှာရည်ရည်ငွေဝင်ကျန်းနေတဲ့ရည်ရည်တွေအချင်းနေဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာဆရာနဲ့ Direct ဆက်သွယ်လို့ရပါတယ်ရည်ရည်လေးတွေမအပ်ရသေးရင်အဖြစ်အောင်လာအပ်ပါဆရာကန်နေရင်ကန်မြင့်အောင်လက်ပိတ်နေရင်လက်ပွင့်အောင်ပေါ့နော်ငွေမဝင်ဖြစ်နေရင်ငွေဝင်အောင်စီးပွားမတက်ဘူးဖြစ်နေရင်စီးပွားတက်အောင် Direct တက်စင်အစွမ်းထက်ရည်ရည်တွေပြုလုပ်ပေးမှာဖြစ်ပါတယ်အဲ့တော့ရည်ရည်အချင်းနေသူတွေကတော့ Viber ဖုန်းနံပါတ်ဒါမှမဟုတ် Page Messenger ချက်ပေါက်မှာဆရာနဲ့ဒါရိုက်ဆက်သွယ်လို့ရပါတယ်ဆရာကိုယ်တိုင်အစွမ်းထက်ရည်ရည်တွေကိုပြုလုပ်ပေးနေတာဖြစ်ပါတယ်ဆ
Jadi ngaya ni dua, cobe kena ni biar bebas. Ngaya ni dua, cobe kena ni ada song kena ni lebih balik. Ni le caw si dongya lebih balik. Ni ye le ye caw ye si ye dongya lebih balik. Jadi di kena ni ada wo, jadi aku ni si dulu ada caw lu ya balik. Jadi ngaya ni mah, Amerika lu mah besar mana, Amerika lu caw bebas. Ngaya ni mah di caw baju ye dia ni, kopi ye dia, oh kalu jare, biru jare. Kau ni ada ni, alu siaya ni dah dah caw mulu bodoh. सदला वाइट लालों सीवा टेचा वाली मुए मुए जा वाली मुए वो ढल्ला हो मुए जा वाली लो सियासु डामे वाले आलों में जेजु डे वाले